ကျမတို့ရဲ့ခြံနောက်ဖေးပါရှင်စပလင်ပင်လေးရဲ့ချမောင်ပွင့်ပင်လေးရဲ့ပန်းလေးရဲ့တရက်ပင်လေးတွေရဲ့ပန်းလေးတွေပွင့်နေတာလေးတွေကျမတို့ရဲ့နောက်ဖေးလေးပါရှင်အမေရဲ့နောက်ဖေးလေးပါစိုက်ပျိုးသူကတော့ကျမတို့ရဲ့အမားတော်ဖြစ်ပါတယ်ရှင်ဟာဆယ်တော်ပင်လေးတွေကွန်သီးပင်လေးတွေဒီမှာကတော့ငွေပန်းပင်လေးတွေဖြစ်ပါတယ်ရှင်ဟိုမှာကတော့ကတက်ပင်လေးဖြစ်ပါတယ်ရှင်တော့တစောင်းလက်ပတ်ပင်လေးဖြစ်ပါတယ်ရှင်အုံးပင်ပတ်ကလေးပါရှင်တော့ညာမွေးပန်းပါရှင်ညပတ်ကြရင်ရမ်းမွေးပါတယ်ရှင်ညာမွေးပန်းပင်လေးပါရှင်ဒါကတော့တင်မောပင်ဖြစ်ပါတယ်ရှင်တင်မောပင်လေးတီးနေပါတယ်ရှင်တင်မောပင်လေးဖြစ်ပါတယ်ရှင်တီးဒီအများကြီးရှိပါတယ်ရှင်ပြီးတော့မာလကာပင်ပါရှင်ဟိုမာလကာတီးလေးရဲ့တီးနေပါတယ်ရှင်အိမ်နောက်ဖေးမှာဈေးဆိုင်လေးပါရှင်မင်္ဂလာတီးလေးရှိပါရှင်ငပြောတီးလေးရှိပါရှင်ငပြောပင်ပြပါရှင်ငပြောပင်ငပြောတီးရဲ့တီးနေပါပြီရှင်မင်္ဂလာပင်လေးပါရှင်ခလေးအောင်စားတော့ပါရှင်မင်္ဂလာတီးပြမယ်လို့တင်မောပင်လေးပါရှင်တင်မောတီးလေးပါရှင်ကဲမောပင်လေးပါရှင်အုံးတီးပင်ပါရှင်အုံးတီးပြခဲနေပါရှင်ဟိုရက်ကဆိုပြားတော်နာတွဲနေပါသေးရှင်အဲ့ဒီအုံးပင်လေးကြာရင်ဒီမှာပြန်သွားပါလေရှင်တခြားနေရာကိုပြောင်းသွားပါလေရှင်ခင်းလေးဖြစ်ပါရှင်ဒါကကျမတို့ရဲ့ခြံလေးရဲ့အလှပါလေးဖြစ်ပါတယ်ရှင်ကျမတို့ခြံလေးရဲ့ကစုံခင်းလေးပါရှင်တနိုင်ကတမိုင်လေးပါရှင်ပြီးပင်လေးလည်းပြီးနေပါပြီရှင်ကွန်ဒီတရက်ပင်ကန်ဒါရပင်နာပင်မှာနနက်လှပင်နဲ့နနက်တီးလှပင်လေးတောင်တည်းအဲ့ဒါလေးပါရှင်ဒါတမော်ဒီရဲ့ကန်နာရပင်လေးပါဆော့ပြခဲ့တယ်နောက်ဘက်ကဆိုရင် kiss me ကွေလေးတွေမိုးရမဲ့ဆိုရင်ရှမ်းနန်းတို့ပင်စိမ်းလေးတို့ပါရှိပါတယ်အတုပ်လေးတုပ်ဆိုင်အဲ့ဒါနဲ့ပပကုထည့်လို့ရပါတယ်ရှင်အလိုလေးပါရှင်ပြေပင်လေးတွေရဲ့ရလာပင်ကြီးရဲ့ဝီတော်ရွက်ကြီးငရမ်းဘလူးပင်လေးတွေပါရှင်ပင်လေးတွေကြံခဲလို့ပါတင်မောပင်လေးနောက်မှာရှောက်ပင်ရှိပါတယ်သူတုံလာခူးပြီးတော့တုတ်ကပါတယ်ရှင်ဒီရွက်နုလေးပါခါတလေခုတော့ရင့်နေတယ်စိတ်တော့နုတော့လာခူးပါတယ်ရှင်